for YouTube channel ကိုကြည့်ရှုလေ့လာအားပေးနေကြတယ်ဘောတို့မြန်ညီကောင်တော်များတယ်တော့အခြားသောညီကောင်တော်များလုံးဝမင်္ဂလာပါကျွန်တော်ဒီနေ့အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဒီ commentary screen reader ရဲ့အတော်လေးအသုံးဝင်တဲ့ gesture တစ်ခုအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့အစီအစဉ်မစခင်မှာကျွန်တော် for YouTube channel ကို subscribe လုပ်ရတဲ့လှုပ်ထားဖို့နဲ့ Facebook နဲ့ Telegram မှာလည်းတွားပြီးတော့မှ join ထားစေချင်ပါတယ်အဲ့ဒါမှသာဒီ for you ကတင်ဆက်ပေးသမျှနိပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအချိန်နဲ့တပြေးညီလေ့လာကြည့်ရှုနိုင်မှာဖြစ်ပါတယ်အဲ့တော့ဒီ Facebook နဲ့ Telegram ဒီ Facebook page နဲ့ Telegram channel ရဲ့ page ဒါ link တွေကိုလည်း description မှာချထားပေးမယ်ပေါ့နော်အဲ့တော့ okay အဲ့တော့ဒီနေ့ပြောပြပေးမယ့်ဟာကတော့ဒီဖုန်းကင်တာနဲ့ဖုန်းချတာကို gesture နဲ့လုပ်တဲ့ဟာလေးဖြစ်ပါတယ်အဲ့တော့ဒါကတော့ commentary screen reader user တွေအတွက်ပေါ့နော်top up user တွေအတွက်လည်းဒါအရင်ဗီဒီယိုမှာပြောပြပေးထားတာရှိပါတယ်အဲ့ဒါကိုမကြည့်ရသေးဘူးဆိုရင်တော့ဒီ screen reader ဆိုတဲ့ playlist ထဲမှာသွားပြီးတော့ကြည့်ရှုလို့ရပါတယ်အဲ့တော့ဒီအခုဟာကဒီ commentary screen reader နဲ့လုပ်တဲ့ဟာပေါ့နော်ကောဖုန်းလိုင်းဖုန်းကင်တာနဲ့ဖုန်းချတဲ့ဥစ္စာကို gesture နဲ့လုပ်တဲ့ဟာကဒီ multi finger gesture ရတဲ့ဖုန်းတွေမှာပဲရမှာလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ Android 11ရှိတဲ့ဖုန်းတွေမှာရမှာပေါ့နော်ဟို commentary screen reader နဲ့ဆိုရင်တော့အဲ့တော့ဟိုအခုကြည့်နေတဲ့သူတွေထဲမှာအခုဒါကိုဖုန်းက commentary screen reader ကိုဖုန်းက Android 11မဟုတ်ဘူးဒီ multi finger gesture မရဘူးဆိုရင်တော့ဒါလေ့လာရုံပဲလေ့လာလို့ရမှာပါကိုယ်တိုင်တော့လိုက်လို့မရဘူးပေါ့လေနော်အဲ့တော့ခုနလိုမျိုးဒီ commentary screen reader မှာ multi finger gesture ရတယ်ဆိုရင်တော့ဒါလိုက်လို့ရမှာဖြစ်ပါတယ်โอเคအဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့ screen ကိုလက်နှချောင်းနဲ့နှစ်ချက်ထောက်ရမှာဖြစ်ပါတယ်အဲ့တော့ top up မှာလောက်ရတဲ့ပုံစံနဲ့အတူတူပဲပေါ့နော်အဲ့တော့ကျွန်တော်ဖုန်းလာပြီဆိုရင်ဖုန်းလာနေပြီဆိုရင်ဒါလက်နှချောင်းနဲ့ screen ကိုနှစ်ချက်ထောက်လိုက်တာနဲ့ဖုန်းသူ့အတူခိုင်းသွားမယ်ပေါ့နော်ဖုန်းချခြင်းနေဆိုရင်လည်းလက်နှချောင်းနဲ့ screen ကိုနှစ်ချက်ထောက်ရမယ်ပေါ့လေဒါပေမဲ့ဖုန်းချမယ်ဆိုရင်တော့ screen ပွင့်နေဖို့တော့လိုတာပေါ့ screen ပွင့်မနေဘူးဆိုရင်တော့အလုံးမလုံးဘူးပေါ့နော်အဲ့တော့ဒီလိုမျိုး gesture နဲ့ပဲကျွန်တော်တို့လုပ်လို့ရတဲ့အခါကျတော့ဖုန်းကင်တဲ့အခါကျရင်လည်းဒီခလုတ်နှိပ်ပြီးကင်ရတာမျိုးမရှိတော့ဘူးပြီးတော့နောက်တစ်ခုကဒီ answer button ကိုရှာပြီးတော့လိုက်ရှာပြီးတော့ကင်နေစရာမလိုတော့ဘူးပေါ့နော် screen ကိုလက်နှစ်ချောင်းနဲ့နှစ်ချက်ထောက်လိုက်ရုံပဲအဲ့တော့ဖုန်းချလိုက်ပြီဖုန်းချမယ်ဆိုရင်လည်းအဲ့လိုပဲပေါ့နော်ဖုန်းချမယ်ဆိုရင်လည်းဒီလိုမျိုးဒီ anchor ကိုလိုက်ရှာပြီးနှိပ်စရာမလိုတော့ဘူးပြီးတော့ power button ကိုလည်းနှိပ်နေစရာမလိုတော့ဘူးပေါ့နော်အဲ့တော့ဟိုခလုတ်ကိုလည်းထိမ့်သိမ်းပြီးသားဖြစ်တယ်အရင်လည်းသုံးရတာဟို smart ဖြစ်တယ်ပေါ့လေဒါအရင်ဗီဒီယိုမှာပြောခဲ့သလိုပြောရရင်တော့အဲ့တော့ဘယ်လိုပဲဖြစ်ဒါလေးကတော်တော်လေးအသုံးဝင်မယ်ထင်ပါတယ်ဒါဖုန်းကင်မယ်ဆိုရင်လည်းဒါလက်နှချောင်းနဲ့နှစ်ချက်ထောက်လိုက်ရုံပဲဖုန်းချမယ်ဆိုရင်လည်းလက်နှချောင်းနဲ့နှစ်ချက်ထောက်လိုက်ရုံပဲပေါ့နော်အဲ့တော့ဒီဖုန်းလာတဲ့ဖုန်းကိုမကင်မဲတန်းချခြင်းနေဆိုရင်တော့ဒီလိုတော့လုပ်လို့ရတာပေါ့လက်နှချောင်းနဲ့နှစ်ချက်ထောက်လိုက်မယ်ဖုန်းကင်သွားပြီဆိုမှပြန်ချမယ်ဆိုရင်တော့လက်နှချောင်းနဲ့နှစ်ချက်ထပ်ထောက်ရင်တော့ရမှာပေါ့သူကတော့ဖုန်းလာတဲ့အချိန်မှာဆိုရင်ဒီ gesture ကဖုန်းကင်ဖို့အတွက်အလုပ်လုပ်တယ်ဖုန်းပြောနေတဲ့အချိန်မှာဆိုရင်ဖုန်းချဖို့အတွက်အလုပ်လုပ်တယ်ပေါ့လေအဲ့တော့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲအားလုံးလည်းအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒါဘာမှရှုပ်ထွေးလည်းမရှိဘူးပေါ့နော်အဲ့တော့တင်ဆက်စေခြင်းတဲ့ဗီဒီယိုတင်ဆက်စေခြင်းတဲ့အမျိုးအစားပေါ့လေ tutorial တစ်ခုရှိရမယ်ဖြစ်ဖြစ်နောက်ဟိုအကြံပေးချင်တာရှိရမယ်ဖြစ်ဖြစ် comment မှာလာပြီးတော့မှရေးသားပေးလို့ရပါတယ်အဲ့တော့ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါတယ်